မင်္ဂလာပါရှင်။ဒီနေ့မီဒီယာကွန်ရက်နဝမီဒီယာ group ရဲ့ podcast အစီအစဉ်ကနေကြည့်ဆူပါရစေ။ဒီအစီအစဉ်ကတော့တိုင်းဒေသဒေတာတွေထဲကဖြစ်ပျက်တွေနဲ့ဆက်စပ်တဲ့ဒီတင်တွေကိုစူးစစ်တင်ဆက်ပေးနေတာဖြစ်ပါရစေ။နဝမီဒီယာ group ရဲ့ podcast link chat တို့တရိုင်းနာဆင်နိုင်တယ်လို့ကြောင်းလုံးလုံးချပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ဝင်လေ့ရပါရစေ။ကျွန်မကနူနူပါ။ဒီနေ့မှတင်ဆက်ပေးမယ့်တည်တင်းတွေကတော့စကိုင်းတိုင်းကမလို့မြို့နယ်မှာစစ်ကောင်စီစက္ကအယတ၁၀ယောက်ကျော်ဖမ်းဆီးထားပါတယ်။ကချင်ပြည်နယ်ချင်းမှာတော့စစ်ကောင်စီရဲ့အောင်ကြစခန်းတစ်ခုကိုကချင်လူလက်ရဲတပ်မတော် KIA ရဲ့တပ်ဖွဲ့တွေကသိမ်းပိုက်နေခဲ့တယ်လို့ KIA နဲ့နှိစက်တူတွေကပြောပါတယ်။မကွေးတိုင်းရစ်ကျုံမြို့နယ်ချင်းကိုစစ်ကြောင်းချုပ်ဝင်ရောက်လာတဲ့စစ်ကောင်စီစက္ကနေအိမ်တွေကိုမြေရှုဖျက်ဆီးခဲ့တဲ့အပြင်ဒေသခံမျိုးသား၂ယောက်ကိုလည်းတတ်သွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ရှမ်းမြောက်ကုကနေဝဒေသမှာရှိနေတဲ့တရုတ်ရစုကိုင်းတွေကိုနေနေပစ်ဖို့ရှမ်းလူအခွင့်ရမန်တိုင်း SHRF ကအစီရင်ခံစာထုတ်ပြီးတောင်းဆိုလိုက်ပါတယ်။တည်င်းပစ်ဖို့ချက်ချင်းမှာတော့အကြမ်းဖက်မှုကိုလှုပ်ဆောင်နေတဲ့စစ်ကောင်စီဟာငင်းချမ်းရေးကိုဖော်ဆောင်နေမှာမဟုတ်ဘူးလို့ဘူဝမျိုးချောက်ဖက်ဒရယ်ကောင်စီ PNFC ဥက္ကဋ္ဌကပြောဆိုလိုက်တဲ့ဆိုတဲ့အကြောင်းတည်င်းပစ်ဖို့ချက်ကိုကြားကြရမှာပါ။အခုတော့တည်င်းတွေကိုကျမနဲ့အတူကိုစိုးပွေးရတင်ဆက်တော့မှာပါရှင်။စကိုင်းတိုင်းကမ်ပလူမြို့နယ်ပွန်နဂျီရွာထဲကိုအော်တိုဘားလ22ရက်နေ့ဒီနေ့မနေ့အစောပိုင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေဝင်လာပြီးတဲ့နောက်အရက်သား10ယောက်ကျော်ကိုဖမ်းဆီးထားတယ်လို့ဒေသခံတွေကပြောပါရယ်ဒီနေ့မွန်းလွဲ3နာရီလောက်အထိဖမ်းခံထားတဲ့သူတွေနဲ့ပတ်သက်တဲ့နောက်ဆက်တွဲအခြေအနေတွေကိုမသိရသေးသလိုဘယ်သူတွေဖမ်းဆီးခံထားရတယ်ဆိုတာကိုလည်းအတိအကျမသိရသေးဘူးလို့ဒေသခံတယောက်ကပြောပါရယ်စစ်ကောင်စီတပ်သားတွေကပွန်နဂျီရွာထဲကိုတနက်တွေစက်တိုက်ပစ်ပြီးရုတ်တရက်ဝင်လာလို့ရွာသားတွေထွက်ပြေးကြချင်းကြံရစ်တဲ့သူတွေဖမ်းခံလိုက်ရတာလို့ဆိုပါရယ်ကြောက်ကြောက်လန့်လန့်နဲ့ထွက်ပြေးကြရလို့ဘာမှလည်းယူလာချင်တော့မရလိုက်ဘူးလို့ဒေသခံမျိုးသမီးတယောက်ကပြောပါရယ်ကမ်ပလူမြို့နယ်ထဲမှာစစ်တပ်နဲ့ပြည်သူ့ကာကွယ်ရေးတပ်တို့အကြာမကြာခဏတိုက်ပွဲတွေဖြစ်ပွားနေပြီးအော်တိုဘားလ15ရက်နဲ့16ရက်နေ့တုန်းကလည်းပင့်တာတိုက်နယ်အတွင်းမှာစစ်ကောင်စီတပ်နဲ့ပြူစော်တီတပ်ဖွဲ့တွေကလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ဝင်ရောက်လာလို့ချောင်းချာဖလားရအင်းမရှန်ကုန်းပင်တာနဲ့မကြီးကုန်းရွာတွေကပြည်သူတွေဘေးလွတ်ရာကိုထွက်ပြေးခဲ့ရတယ်လို့ကျွန်းလကမ်ပလူတက်ကြွလှုပ်ရှားသူအဖွဲ့တာဝန်ရှိသူတွေကပြောပါရယ်ကမ်ပလူမြို့နယ်ထဲမှာအများတဲ့စစ်ဘေးရှောင်အယောက်3000ထက်ရှိနေပြီးသူတို့တွေအထက်လဲစာနယ်ရိတ်ခန်းနဲ့ကျဲမရေးအပြင်တခြားအကူအညီတွေလိုအပ်နေပါရယ်ကချင်ပြည်နယ်တွင်းရှိမချင်းနာပုံမော်လမ်းပိုင်းပေါ်ကအောင်ကြော်ရမှာရှိတဲ့စစ်ကောင်စီရဲ့အောင်ကြားစခန်းတစ်ခုကိုကချင်လူလက်ရဲတပ်မတော် KIA ရဲ့အဖွဲ့တွေကသိမ်းပိုက်နိုင်ခဲ့တယ်လို့ KIA နဲ့နှိစက်တူကပြောပါရယ်အော်တိုဘားလ27ရက်နေ့မနက်ပိုင်း9နာရီလောက်ကစပြီးစစ်ကောင်စီနဲ့ KIA တို့ကြားတိုက်ပွဲတို့ဖြစ်ပွားနေခဲ့တာပါစစ်ကောင်စီတပ်ဖွဲ့တွေအထိုင်ချထားတဲ့ခရယာတောင်ဘုံရဲတောင်တဖုံးရံနဲ့ဖုံးပြန်တောင်အစရှိတဲ့နေရာတပ်စခန်းတွေအနေနဲ့လက်နက်ကြီးတွေနဲ့ပစ်ကူပေးခဲ့တဲ့အပြင်လေကြောင်းစစ်ကိုလည်းရောက်လာပြီးလေရင်ကနေပါပစ်ခတ်ခဲ့တယ်လို့ KIA နဲ့နှိစက်တူကပြောပါတယ်အော်တိုဘားလ19ရက်နေ့တုန်းကလေရှမ်းမြောက်ရှိဝင်းလာတောင်စခန်းကုန်းကို KIA တိုက်ပိုက်နိုင်ခဲ့တဲ့အပြင်အော်တိုဘားလ18ရက်နေ့မှာတော့ကချင်ပြည်နယ်ရွှေကိုမြို့နယ်ခြေရစစ်ကောင်စီရဲ့အရေးပါတဲ့ဆက်သွယ်ရေးစခန်းကုန်းတစ်ခုကိုတိုက်ခိုက်တိုက်ပိုက်နိုင်ခဲ့ပါတယ်ကချင်လူလက်ရေးတပ်မတော် KIA နဲ့စစ်ကောင်စီတပ်တို့အကြားကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းအပြင်စကိုင်းနဲ့ကချင်အစပ်နေရာတွေမှာလေတိုက်ပွဲတွေဖြစ်ပွားနေပြီးစစ်တပ်ဘက်ကရေကြောင်းလေကြောင်းမြေပြင်ထူးဆစ်စင်မှုတွေနဲ့အတူအဲ့ဒီလမ်းကြောင်းတွေအနေပါလက်နက်ရိတ်ခါဆင်အားတွေဆက်တိုက်ဖြစ်တင်းနေပါတယ်မကွေးတိုင်းရေစကြိုမြို့နယ်ကဲမဲရွာနဲ့ပောက်ကူရွာတွေထဲကိုစစ်တပ်ကစစ်ကြောင်းထိုးဝင်ရောက်လာပြီးနေအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့တဲ့အပြင်ဒေသခံအမျိုးသား၂ယောက်ကိုလည်းတက်သွားတယ်လို့ဒေသခံတွေနဲ့ပြည်သူ့ကာကွယ်ရေးတပ်တော်ဝင်ရှိသူတွေကပြောပါတယ်။အော်တိုဘားလ19ရက်နေ့မှာစစ်ကြောင်းထိုးဝင်ရောက်လာတာဖြစ်ပြီးအသက်50နီးပါးအရွယ်အမျိုးသားတွေကိုတက်သွားတာဖြစ်တယ်လို့ဆိုပါတယ်။အသက်ခံထားတဲ့သူတွေနဲ့နာမည်တွေကိုတော့မသိရသေးဘူးလို့ရစ်စကြိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတာဝန်ရှိသူတယောက်ကပြောပါတယ်။စစ်ကောင်စီတပ်ရဲ့စစ်ကြောင်းကအင်ချေ300လောက်ရှိတဲ့ပောက်ကူရွာမှာတော့အိမ်အလုံးရေ50ကျော်ကိုအော်တိုဘားလ19ရက်နေ့မနက်7နာရီလောက်မှာမီးရှို့ဖျက်ဆီးခဲ့ပြီးကဲမဲရွာထဲကအိမ်တွေကိုလည်းမီးရှို့ဖျက်ဆီးခဲ့ပေမဲ့အလုံးရေဘလောက်ဆိုတာကိုတော့သွားကြည့်လို့မရသေးဘူးလို့ဆိုပါတယ်အခုရေစကြိုမြို့နယ်ထဲကိုဝင်လာတဲ့စစ်ကောင်စီတပ်ရဲ့စစ်ကြောင်းမှာအင်အား200ကျော်လောက်ရှိပြီးရေစကြိုအခြေစိုက်ခလာရ156 158တပ်ဖွဲ့ဝင်တွေနဲ့ပြူစော်တီအဖွဲ့ဝင်တွေလည်းပါဝင်တယ်လို့ဆိုကြပါတယ်
ရှမ်းမြောက်ကုတ်ကန်နယ်ဝတီတာမှာရှိနေတဲ့တရုတ်ကြားစုကိုင်းတွေကိုနေနေပေးဖို့ရှမ်းလူအခွင့်ရမန်တိုင်း SHRF ကအစီရင်ခံစာထုတ်ပြန်တောင်းဆိုလိုက်ပါတယ်။အောက်တိုဘာလ18ရက်နေ့ချုပ်အဲ့ဒီအစီရင်ခံစာချိန်မှာတော့လူမျိုးလာတူတူရဲ့ပြောပြချက်တွေအခြေခံပြီးငရေကျွင်းနဲ့ပြင်မြင့်ချင်းဆိုတဲ့နာမည်နဲ့အစီရင်ခံစာထုတ်ပြန်ချတာပဲဖြစ်ပါတယ်။ ကိုကနေဝတီတာမှာရှိနေတဲ့ငွေလင်ကိုင်းလောင်ကစားနဲ့လင်ဖြော်ဖြော်ရေလုပ်ငန်းတွေမှာလုပ်ကင်နေတဲ့တရုတ်ရစုကိုင်းတွေရဲ့ညင်ပန်းနေစမှုကိုခံခဲ့ရတဲ့အမျိုးသမီး၃ယောက်နဲ့အမျိုးသား၁ယောက်တို့ရဲ့တွေ့ကြုံခဲ့ရတဲ့အတွေ့အကြုံတွေကိုတွေ့ဆုံမြင်မြန်ချပါတယ်။ဒီအရင်မြစ်တွေရဲ့ပြောပြချက်အရတရုတ်ရစုကိုင်းတွေကိုဒေတာခန့်အာနာပိုင်တွေကဘူပေါင်းလုံးဆောင်ပေးနေတယ်လို့အစီရင်
Titi Yaya Yayu Pepu, SHRF Gatau Sutabare. Champion Nate, Gokane Wadidama Shire Mwili Lunga, Longazane Limpio Pie Lungan Rio Lukainu, the Yoyas will do my kind Ari at Nimbani Samuri Dow, they song Dwari Duridam Shire Lo, Shanlu Queen Manda Poet, SHRF yet seeing Kansar Subare. Seeing Kansaya Popiata Aya, Willing Gainriha, you must sit up by my turkunya at Dombu B, Vienna Suya by Vieta Satoye Gomini and Nene, maybe Sibuya Pit, my test Sibuya Gunyako at Dombuga, Shamyama di Duzia Muri, Julunera Pitelo Subare. Akura didn't be good check with Zazayama Ba. အစံဖြစ်မှုလုံဆောင်နေတဲ့စစ်ကောင်စီဟာငင်းချမ်းရေးကိုဖော်ဆောင်နေမှာမဟုတ်ဘူးလို့ဘိုးအမျိုးသားဖက်ဒရယ်ကောင်စီ PNFC တွင်တွင်ပြောနေပြီပဲလို့တကယ်ရင်ထဲမှာငင်းညံလို့တဲ့ဆန္ဒမရှိတဲ့အပြင်ကိုပြည်သူကိုရန်သူတတ်မှတ်ပြီးတော့မှာပုံမှုပြီးတော့ရက်ဆက်လာတာဖြစ်ပါတယ်။ဒါကြောင့်မို့လို့ဒီကနေ့စေအုပ်စုဒီကျွန်တော်တို့တရားမဝင်တဲ့အစိုးရဖြစ်တယ်လို့ပဲစေအုပ်စုပါဝင်တဲ့ကျွန်တော်တို့စစ်တပ်ဟာလည်းပဲတရားဝင်တတ်မှတ်တော့တရားဖြစ်ကနေပြက်ပြဲသွားပြီဖြစ်ပါတယ်။ပြည်သူကိုရန်သူလို့တတ်မှတ်နေ
Liza Mu Niga, Mong Lai Ketsi Shouts Khan, Tai Kai Kayamu B, National Support Team, and SD Gat Tolun Kere, Mong Lai Ketsi Shouts Khan Po, Julun Kere, Saka Sai, Yazavon Musure, Yotan Tema, PNFC Ogataga, Yosu Dora Pipare. Sikonsi Nine, Ying Chan Yelu Pioni Bimele, the Pamaro, Si Yibibuka, Pipwani, Data Daima, Lutu Ripo, Lu Queen Chu Pamuri, Jampe Muri, Si Yazavon Murigo, Nieran Lulu Julun Nidelo. Look, Queen Yellow Shadu in it, that draw low shadu riga, Yovare. Greeny Mutamia Gagoyeta K and the F Octa, Combi Tuga Kulu, Yovare. The Chimpinema, Skyma, not Greenyma, the Nangaloma, not Chimpine Pema, the Yeses Watapiamuri, Lumisanta Piamuriga, and Yai Tuya Retu, but not General Aloga, the Tepu, and Yinu Japi Mabono, Sigon Sigu, the Gabe, Anna, then you can be Mabono, Pyochana go to a General Sepima Josa Jayame, Yinu Jayame Bono, a General Re, the Tepu Male, Mimian Sanebono, the Anashinko, Mimian Pyochana, Madalin, the two Tetanyon Muri, Pidu Bidari, Tambini, and Muri, Guamianso, Akusana, Matira Tebono. အမြန်ဆုံးဆက်လက်လက်ပဲကြရအောင်လို့တပြိုင်တည်းဖိတ်ခေါ်တိုက်တွန်းလို့ပါလေဗျာကျွန်တော်ဖက်လို့ရတွေကိုလှုပ်ဆောင်နေတဲ့စစ်တပ်မရှိမှသာငြိမ်းချမ်းရေးကိုတည်ဆောက်နိုင်မယ်လို့ခုံးမြင့်ထွန်းကလည်းပြောပါတယ်ကျွန်တော်တိုင်းပြည်မှာဆေးရနာရှင်စနစ်ကိုကျွန်တော်တို့မဖြုတ်သိမ်းနိုင်ဘူးဆိုရင်ဒီလိုဖြစ်စဉ်တွေထပ်ကြောက်အောင်မှာဖြစ်ပါတယ်ဆေးအုပ်စုနဲ့ဆေးရနာရှင်စနစ်က
ော်ရီလက်တရက်နေ့ကစစ်အာဏာသိမ်းလိုက်ပြီးနောက်မြန်မာတပ်မတော်ဟာစစ်တပ်ရဲ့အာဏာသိမ်းမှုနဲ့အတူတရားဝင်တပ်မတော်ကနေပြည့်ပြဲသွားပြီလို့ပို့တိုင်းရင်သားကောင်းဆောင်ခွန်မြင့်ထွန်းကဆိုပါတယ်ဒီနေ့တဲ့
single to Maria Nama Piparation. Then you nodded out with here, Pipia to Nessus at the new. The Dinny Media Queen yet went to Adria and Subbaker up Pipari. The Dinny Media Queen yet didn't tana ye. Bogus to link to Nasin it, Dari Mibabi to Alum, Shin and Tammy Dava Session.